上来。完了吧？这边个工作不拉，边边那个，那后边个半夜了，懒得下来。堵了吧？工作不拉，没得，那堵了吧？那堵吧。玩堵吧，搞完了半夜。玩堵吧。堵好吧，搞完了，我把个半夜，然后两点，空地上有八个手呢。堵好吧。哎，你把个锅不坐不那个，俺当起的嘞，那后边了，后边了呀，过来后边。那等你当起的嘞。堵好吧。半夜三百八，地吧嘞，姑叔，姑叔我愿意，玻璃玻璃嘛的，地这边咯，这种。搞嘛嘞，半夜三百个楼八万咯 ，three two 票代表咯 ，two three 吧，姑叔不拉三百八。three up 撇到吧，比古早不拉没得玩了。搞嘛呢？古早不拉三百的，另外交些高了呢。边边呢，这个高了边呢，好 three 撇到一个。three four 吧，半夜三百吧，我把个半夜两点，两点。不玩了，喏，这边搞边边那个 ，three four 吧。four three 吧，够做不啦？三百吧。好的，我过米接啥做来着？喏，都三，等一下，等一下，三家了吧？喏，还得包的吧？好嘛喏，工作不来了。好得哩吧，工作不来三百吧。派得哩吧，半一跑完，然后派得哩撇到吧呗。得哩派吧。好这边，过后我要这边没事要来，不生气看一下吧，喏。three five 吧，开这样播嘛，这边没事要留票，但实现下来去这边喏，二零五幺。three five 吧。three five 吧。three five 吧，半夜睡觉我奶奶说变的，变到没有？three five 吧，半夜三百吧。
းဖိုက်ပါပန်ရမှတ်တော့ရနော်ဖိုးဖိုက်ပါဖိုက်ဖိုးပါစစ်ဖိုးပါကိုစော်ဗလာအမှတ်တက်ပါရနော်ဟင်းတို့ဟင်းတို့ဖိုးစစ်ပါဖိုးစစ်ပါပိုင်စပ်ပါပိုင်စပ်တော့ပေါ့နော်5စစ်ပါไฟสิบาสิโอบาปั่นยะมัดตะไว้เนาะละสะบิเฮียสิโอผิดตัวบาบีสิโอบาโกโซบลาซะบิบาเปลี่ยนยาซะบิบา7 10ပါပြင်ပြားစပစ်တလုံးပောက်ပါရေနော်ကောင်းပါရေ7 10ဖြစ်သွားပြီနော်ပြင်ပြားလည်းကိုယ်လည်းပုတ်ဖို့နေရတာကြီးရဲ့အဲ့လေ7 10ပါ8 10ဖြစ်သွားပြီနော်ကိုစော်ဗလာမှတ်တော့ပါ8 10ဖြစ်သွားပါပြီလာတော့ပြင်8 10ဖြစ်သွားပါပြီနော်เอ้ย10บาเว้ย18บาไปยาอาเน่มันเนี่ยขုံปิดเนี่ยเมียละไอ้10บา18บาเปียป้ายซะไปบาဒါရတော့ဒါမှမဟုတ်ဘူး။နည်းနည်းတော့စုပေါ့။ဟုတ်ကဲ့။ဘုရား။ဘုရား။အေးစစ်ဖြစ်တော့ပါပြီเนาะ။ပိုင်ရတော့လုံးဝအားနဲ့မနဲ့လက်နဲ့ဆွဲပစ်နေရအောင်လုံးဝမဝင်ဖြစ်နေเนาะ။စစ်အိတ်ပါ။နောက်တော့ပေါ့။လိုက်ပါဆောင်းမရ။ကိုဇော်လင်းထွန်းကြီးကျွန်တော်ဆက်သွယ်လိုက်ပါနော်လိုက်လွင့်ပြီနော်ဒီလိုက်ပိတ်ပြီကကျွန်တော်ဆက်သွယ်လိုက်ပါသူကစားပေးပါလိမ့်မယ်နော်ပိုင်းမြင့်9ပိတ်30ပြန်နော်စီးရကြော်လို့မရပါဘူးသူကစစ်အိတ်ပါဗျเอ้ย10บาเปลี่ยนไปแล้วก้าวมาเนาะเอ้ย10บาก้าวมาเนาะเปลี่ยนไปซะเป็น9 10ขึ้นตัวเลยเนาะกูโซบล่ะหมัดตัดว่ะละ10ขึ้นตัวบาพี่กูโซบล่ะหมัดตัดว่ะเนาะละ10ขึ้นตัวบาพี่สิละบาป้ายซะไปบาย่องวะเฮ้ยไอ้เหล่าไอ้เหล่าไปไปแล้วเนี่ยไปแล้ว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 ไอ้เล็บผิดตัวไปป่ายมัดตัดไว้เนาะไอ้เล็บผิดตัวไป
လက်အိပ်ပါလက်စိတ်ကျွေးရတယ်နော်အိပ်လက်ပါဟမ်တို့ရဟမ်ဝင်တော့ရတယ်နော်နိုင်လက်ဖြစ်သွားပါပြီနိုင်လက်ဖြစ်သွားရင်တော့ပိုင်အမတ်တက်သွားပြီဗျာလက်အောဖြစ်သွားပါပြီလက်အောဖြစ်သွားပါပြီပိုင်စပစ်တွေတောက်ချပေါ့နော်လက်လက်လက်ဝမ်းလက်ဖြစ်သွားပါပြီပိုင်အမှတ်တက်ပါရင်တော့ဝမ်းလက်ပါဒူးလက်ပါပိုင်အမှတ်တက်ပါရင်တော့ဟုတ်လက်ဖြစ်သွားရင်တော့ပိုင်အမှတ်တက်သွားပြီနော်လက်ပြစ်တွေလုံးဝအလွတ်လွတ်တော့ဗျာနော်ဟုတ်လက်ဖြစ်သွားပါပြီဟုတ်လက်ဖြစ်သွားပါပြီဟုတ်တယ်ခုံသားကွင်းတော်ဖြစ်နေဟုတ်တယ်ကိုစီသူတို့ဟိုဘက်ကခွန့်လွတ်ပေးတယ်ဗျာနော်အဲ့ကြောင့်မလို့ပါ point လက်ဖြစ်သွားပါပြီဖန်အမှတ်တက်သွားပြီနော် danger အမှတ်ရပါ point လက်ပါဟိုဘက်ကသဘောတူပါတယ်နော်သူကခုံသားခုံပါရပါဆိုကိစ္စလက်ပါ15မှတ်10မှတ်နဲ့ဖန်ပြင်ပြအောင်အနိုင်ရရှိပါနော်ကျေးဇူးတင်ပါတယ်